အရင်လိုရဲ့စက်တန်းတွေအရဟိုတယ်နှင့်ခီးသွားလုပ်ငန်းနဲ့ဆက်ဆက်နေတဲ့လူရင့်၅သိန်း၁၁၀၀ခန့်ကကိုဗစ်-၁၉ရဲ့ဒုက္ခဆိုးကျိုးကိုခံစားနေရတယ်လို့သိရပါတယ်အပြည့်အစုံကိုတင်ဆက်ပေးပါမယ်။ 2019ခုနှစ်ကကမ္ဘာခီးသွားလုပ်ငန်းအဖွဲ့ချုပ်ကဂရေကဒါအင်များလာအခွင့်အလမ်းလဲတူညီစွာဆိုပြီးပြောဆိုခဲ့ပေမဲ့လက်ရှိအချိန်မှာတော့ဇီရိုတိုရစ်ဇီရိုအပေါ်တူနတီဖြစ်နေတယ်လို့ခီးသွားလုပ်ငန်းလုတ်ကင်သူတွေကပြောဆိုကြပါတယ်။အရင်လိုရဲ့စစ်တမ်းများအရလည်းလူရင့်၅သိန်း၁၁၀၀ဟိုတယ်နဲ့ခီးသွားလုပ်ငန်းရနာထားရတဲ့အတွက်ဒုက္ခဆိုးကျိုးခံစားနေရတယ်လို့စစ်တမ်းမှာပါရှိပါတယ်။ လောစစ်ကွန်တက်အနေနဲ့လည်းကျွန်တော်တို့ဒီဟိုတယ်အိတ်ရှာစထရက်ဂျီဆာဗေးဆိုတဲ့ကျွန်တော်တို့စစ်တမ်းလေးတစ်ခုကောက်ယူခဲ့ပါတယ်။အဲစစ်တမ်းအရကျွန်တော်တို့ရှေ့ဆက်ခုနှစ်အရကန်လုံးသောဟိုတယ်စီကသူတို့ယာထားတဲ့ဘတ်ဂျက်ထက်စိုးစိုးဝါးဝါးခြုံတွေ့ရင်ဆိုင်နေရတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်။လာတူပဲဒီဟိုတယ်ဝန်ထမ်းရဲ့၅ရာခိုင်နှုန်းကပဲကျွန်တော်တို့ခုပေး
အချိန်ဖြစ်ပေမဲ့အခုနှစ်ရဲ့ဧည့်သည်အဝင်များချိန်မှာတော့ကာယယောဂကြောင့်မျှော်လင့်ချက်ကင်းမဲ့ခဲ့ရတယ်လို့ဟိုတယ်အထွေထွေမန်နေဂျာယာရုကနေအလုပ်လက်မဲ့ဖြစ်ခဲ့သူတဦးကအခုလိုပြောပြလာပါတယ်စံရစံကြောင့်နဲ့ညီတဲ့ဟိုတယ်ကိုပြန်ဖွင့်မယ်လို့ကြားတဲ့အခါမှာကျမတို့ကအစင်းနဲ့လောက်ထားပြီးတော့ဟိုတယ်ဖွင့်ဖို့ကျမတို့ထပ်ဆောင်ပါတယ်။ဒါပေမဲ့ဟိုတယ်ဩဂတ်မှာ second wave ဖြစ်လာတဲ့အတွက်ကြောင့်မလို့ဟိုတယ်ဖွင့်မှန်မရှိပါဘူး။အဲ့ဒီပြင်ကျမက၄ယောက်ဖြစ်ပြီးတော့အိမ်ပြန်ရပါတယ်။ General Manager ကိုကျမဖြစ်ချင်လို့စူးစမ်းခဲ့ရပေမဲ့ကျမရဲ့နောက်ဆုံးရလိုက်တာအလုပ်လက်မဲ့ဖြစ်ပြီးတော့ကျမဒီကိုဗစ်ကြောင့်ပေါ့နော်အိမ်ပြန်လာခဲ့ရပါတယ်အလုပ်လည်းမဖြစ်ခဲ့ရပါတယ်2019ခုနှစ်မှာကမ္ဘာခီးသွွားလုပ်ငန်းအဖွဲ့ချုပ်ကအလုပ်ကင်ဆယ်ခုမှာတစ်ခုကခီးသွွားလုပ်ငန်းနဲ့ဆက်ဆက်နေတယ်လို့ပြောဆိုခဲ့ပါတယ်လက်ရှိဟိုတယ်94ရာခိုင်နှုန်းကပိတ်ထားရပြီးကျန်600ရာခိုင်နှုန်းကတော့ quarantine center တွေအဖြစ်ရပ်တည်နေကြတာပါလက်ရှိဖြစ်ပေါ်နေတဲ့အခြေအနေတွေကြောင့်ခီးသွွားလုပ်ငန်းနဲ့ဆက်ဆက်နေတဲ့လုပ်ငန်းတွေအနေနဲ့ပြန်လည်ဦးမော်လာဖို့အချိန်ယူရအောင်မှာဖြစ်တယ်လို့ဝိုင်းဝန်းပြောဆိုကြပါတယ်ရှင်ကျွန်မရှုမှုဝအောင်ပါ